မင်္ဂလာပါဒီကနေ့ဇွန်လ18ရက်ကြာသပတေးနေ့အတွက် Voice of Federal ကရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ဆန်းလိုက်ထွန်းပါပထမဆုံးတင်ဆက်ပေးမယ့်သတင်းတစ်ပုဒ်အနေနဲ့တရုတ်နိုင်ငံကိုတွားရောက်ရှိနေတဲ့အကြမ်းဖက်မဲအွန်လိုင်းကိုတရုတ်သမ္မတရှီကျင်းဖျင်ကဟာဝေးအမှတ်တစိမ့်နောက်ဆုံးပေါ်စမတ်ဖုန်းတစ်လုံးလက်ဆောင်ပေးရခဲ့တယ်လို့သတင်းရရှိပါတယ်သတင်းတွေအရအကြမ်းဖက်မဲအွန်လိုင်းကဇွန်လ15ရက်နေ့ကနေ19ရက်နေ့ထိတရုတ်နိုင်ငံကိုတွားရောက်နေခြင်းဖြစ်ပြီးဇွန်လ16ရက်နေ့မှာတရုတ်သမ္မတရှီကျင်းဖျင်နဲ့တွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတွေ့ဆုံဆွေးနွေးမှုအပြီးမှာဟာဝေးရဲ့နောက်ဆုံးပေါ်စမတ်ဖုန်းတစ်လုံးကိုလက်ဆောင်အဖြစ်ပေးရခဲ့တယ်လို့ဖော်ပြထားပါတယ်။အလားတူနိုင်ငံတကာသတင်းတွေအရပြီးခဲ့တဲ့မေလအတွင်းအမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့တရုတ်နိုင်ငံခရီးစဉ်အတွင်းမှာလည်းတရုတ်ဘက်ကလက်ဆောင်ပစ္စည်းတွေပေးရခဲ့ပေမဲ့အဲ့ဒီပစ္စည်းတွေကိုယူဆောင်သွားခြင်းမရှိခဲ့ဘူးလို့ဆိုပါတယ်။အမေရိကန်ထောက်လှမ်းရေးအဖွဲ့အစည်းတွေရဲ့လုံခြုံရေးစည်းမျဉ်းတွေအရတရုတ်နိုင်ငံတွင်းကပေးရတဲ့အီလက်ထရောနစ်ပစ္စည်းတွေမှာလျှို့ဝှက်နားထောင်ရေးကိရိယာတွေခြေရာခံစနစ်တွေဒါမှမဟုတ်စိုက်ဘာတိုက်ခိုက်ရေးဆိုင်ရာ software တွေပါဝင်လာနိုင်တယ်လို့ယူဆထားကြတာပဲဖြစ်ပါတယ်။လက်ရှိထွက်ပေါ်နေတဲ့အချက်လက်တွေအရအကြမ်းဖက်မဲအွန်လိုင်းကလက်ဆောင်ရရှိတဲ့စမတ်ဖုန်းကိုကိုယ်တိုင်စမ်းသပ်ကြည့်ရှုခဲ့တယ်လို့သိရပြီးအဲ့ဒီလိုလက်ဆောင်ပေးရမှုကတာမန်တန်တမန်ဆက်ဆံရေးထက်ပုံမူနီးကဲတဲ့ဆက်ဆံရေးကိုပြသနေတယ်လို့စစ်တပ်နဲ့နှီးစပ်တဲ့သတင်းမီဒီယာတချို့ကသုံးသပ်ဖော်ပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကချင်ပြည်နယ်ရွှေကူမြို့နယ်အတွင်းမှာအကြမ်းဖက်စစ်တပ်စစ်ကြောင်းတွေဝင်ရောက်စစ်ကြောင်းထိုးခဲ့ပြီးတဲ့နောက်ဒေသခံအရက်သားတွေရဲ့ရုပ်အလောင်းအနည်းဆုံး၈လောင်းကိုတွေ့ရှိထားရသလိုလေကြောင်းပစ်ကူတွေနဲ့ပါဆက်လက်စစ်ကြောင်းထိုးနေတယ်လို့ဒေသခံတွေကပြောကြားထားကြောင်းသတင်းရရှိပါတယ်။ဒေသခံတွေရဲ့ပြောကြားချက်အရရွှေကူမြို့နယ်ကိုင်းရွာနဲ့ရွှေဘုံမြင့်ကြီးရွာဘက်မှာအရက်သားတွေတပ်ဖြတ်ခံထားရတာတွေတွေ့ရှိခဲ့ရတာဖြစ်ပြီးစစ်ကြောင်းပြန်ထွက်သွားချိန်မှသာကြီးရွာအတွင်းဝင်ရောက်ကြည့်ရှုနိုင်ခဲ့တယ်လို့ဆိုပါတယ်။တွေ့ရှိရတဲ့ရုပ်အလောင်းတွေထဲမှာအမျိုးသမီးတွေပါဝင်နေပြီးလုံခြုံရေးအခြေအနေစိုးရိမ်ရတဲ့အတွက်ကြာမနေနိုင်မဲပြန်လဲထွက်ခွာခဲ့ရတယ်လို့ဒေသခံတအူးကပြောပါတယ်။လက်ရှိတိုက်ပွဲတွေကမြို့ပြင်နဲ့ကျေးရွာဝင်းကျင်တွေဘက်မှာအဓိကဖြစ်ပွားနေပြီးရွှေကူမြို့ပေါ်မှာတော့အခြေအနေတည်ငြိမ်နေစေဖြစ်တယ်လို့သိရပါတယ်။ဒါပေမဲ့ဇွန်လ15ရက်နေ့ကကိုင်းရွာဘက်ကိုအကြမ်းဖက်စစ်တပ်စစ်ကြောင်းဝင်ရောက်ချိန်မှာလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တာတွေအပြင်လက်နက်ကြီးတွေနဲ့ပါပစ်ခတ်ခဲ့တဲ့အတွက်အရက်သားနေအများပြားထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။ရွှေကူဒေသမှာဇွန်လ10ရက်နေ့က KIA ကမြို့ကန်ပြည်သူတွေဘေးလွတ်ရာကိုကြိုတင်တင်းရှောင်ထားကြဖို့တတိပေးချက်ထုတ်ပြန်ခဲ့ပြီးတဲ့နောက်ပိုင်းမြို့နီးဝင်းကျင်ကြေးရွာတွေမှာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားလာတာပဲဖြစ်ပါတယ်။ဇွန်လ17ရက်နေ့မနက်ပိုင်းကရွှေကူမြို့လင်းလန်းစုံတော်လန်ရွာပန်းတိန်ရွာနဲ့ငါးဘက်ကြီးကြေးရွာတွေမှာလည်းတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့ပြီးထိခိုက်ပျက်စီးမှုတွေများပြားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အကြမ်းဖက်စစ်တပ်စစ်ကြောင်းတွေကဗမော်မြို့ဘက်ကိုဦးတည်ရွေ့ရှားနေပြီးရွှေကူနဲ့ဗမော်ကြားဒေသတွေမှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့သိရပါတယ်။လက်ရှိအချိန်မှာအကြမ်းဖက်စစ်တပ်ကကချင်ပြည်နယ်စကိုင်းတိုင်းမကွေးတိုင်းနဲ့ချင်းပြည်နယ်ဘက်တွေကိုစစ်ကြောင်းထိုးလှုပ်ရှားမှုတွေအရှိန်မြင့်လှုပ်ဆောင်နေပြီးအရက်သားပြည်သူတွေပေါ်အကြမ်းဖက်တပ်ဖြတ်မှုတွေကျူးလွန်နေတယ်လို့သတင်းတွေထွက်ပေါ်နေတာပဲဖြစ်ပါတယ်။အဲဒီလိုစစ်ကြောင်းထိုးမှုတွေအတွင်းပြီးခဲ့တဲ့မေလလယ်ပိုင်းကမကွေးတိုင်းမြစ်ချေမြို့နယ်မှာအရက်သား40ကျော်တပ်ဖြတ်ခံခဲ့ရတယ်လို့သတင်းရရှိပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းဝက်လက်မြို့နယ်ညောင်ပင်ကြီးတောရွာကိုအကြမ်းဖက်စစ်တပ်ကလေကြောင်းတိုက်ခိုက်ခဲ့တဲ့အတွက်ကိုဝင်းတဲ့မိခင်တူအပါအဝင်အမျိုးသမီး3ဦးသေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရသူအများအပြားရှိနေတယ်လို့ဒေသခံတွေကပြောကြားထားကြောင်းသတင်းရရှိပါတယ်ဒေသခံတွေရဲ့ပြောကြားချက်အရဇွန်လ18ရက်နေ့နေ့လယ်ပိုင်းမှာအကြမ်းဖက်စစ်တပ်က Jet Fighter အသုံးပြုပြီးညောင်ပင်ကြီးတောရွာကိုအကြောင်းမဲ့လေကြောင်းတိုက်ခိုက်ခဲ့တာဖြစ်ပြီးကိုဝင်တဲ့အမျိုးသမီးတူအဲ့ဒီအမျိုးသမီးရဲ့သမီးငယ်တဦးနဲ့နောက်ထပ်အမျိုးသမီးတူစုစုပေါင်း3ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ဒါအပြင်ထိခိုက်ဒဏ်ရာရသူတွေအများအပြားရှိနေပြီးပြင်းထန်ဒဏ်ရာရသူတွေလည်းပါဝင်နေတယ်လို့ဆိုပါတယ်။ဒေသခံတဦးရဲ့ပြောကြားချက်အရသေဆုံးသူတွေထဲမှာကိုဝင်တဲ့မိခင်နဲ့သမီးဖြစ်သူတို့ပါဝင်ပြီး
လေကြောင်းတိုက်ခိုက်မှုကြောင့်ပြင်းထန်စွာထိခိုက်ဒေဆုံးခဲ့ကြတာဖြစ်တယ်လို့သိရပါတယ်။နောက်ထပ်ဒေဆုံးခဲ့တဲ့အမျိုးသမီးတဦးလည်းပြင်းထန်စွာထိခိုက်ခံပြီးပြင်းထန်စွာထိခိုက်ဒဏ်ရာရရှိခဲ့ပြီးဒဏ်ရာပြင်းထန်တဲ့အခြားဒေသခံတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိမှာတော့နောက်ဆက်တွဲသတင်းအချက်အလက်တွေအရဒေဆုံးသူအရေအတွက်ထပ်မံမြင့်တက်လာနိုင်တယ်လို့သိရပြီးဖြစ်စဉ်နဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုဆက်လက်စုံစမ်းနေစေဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ကဝက်လက်မြို့နယ်အတွင်းကိုအကြောင်းမဲ့လေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်နေပြီးဇွန်လ16ရက်နေ့ကလည်းအသေးခံ drone တွေအသုံးပြုပြီးဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အမျိုးသမီးတဦးသေဆုံးခဲ့သလိုကလေး2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သတင်းရရှိပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရန်ကုန်တိုင်းတိုက်ကြီးမြို့နယ်တာခွာအုပ်စုတရချောင်းကျေးရွာကလူငယ်3ဦးကရန်ကုန်မြို့မှာအလုတ်သွားလုပ်ဖို့တွားရောက်စဉ်ထောက်ကျန်လမ်းဆောင်အနီးမှာအရဲဝစ်ထားတဲ့လူတစုရဲ့ဖမ်းဆီးခေါ်ဆောင်ခြင်းကိုခံလိုက်ရပြီးလက်ရှိအချိန်ထိအဆက်အသွယ်မရဘဲပျောက်ဆုံးနေတယ်လို့စုံစမ်းသိရှိရပါတယ်။အဲ့ဒီလူငယ်3ဦးကဇွန်လ14ရက်နေ့မနက်ပိုင်းကတာဂီတာမြို့နယ်ဘက်မှာပယံအလုတ်သွားလုပ်ဖို့အတွက်ထောက်ကျန်လမ်းဆောင်မှာ YBF ဘတ်စကားကိုစောင့်ဆိုင်းနေချိန်ဖမ်းဆီးခေါ်ဆောင်ခံလိုက်ရတာဖြစ်တယ်လို့သိရပါတယ်။မိသားစုဝင်တွေရဲ့ပြောကြားချက်အရမနက်၈နာရီခွဲကနေ9နာရီဝန်းကျင်အချိန်မှာဟွန်ဒါဖစ်အနက်ရောင်အိမ်စီးကားတစ်စီးပေါ်ကိုလူ3ဦးကအတင်းကျပ်ဆွဲတင်ပြီးခေါ်ဆောင်သွားခဲ့တာဖြစ်တယ်လို့သိရပါတယ်။ဖမ်းဆီးခေါ်ဆောင်ခံလိုက်ရသူတွေကအသက်20နှစ်အရွယ်ပြည့်ဖြိုးကျော်အသက်24နှစ်အရွယ်ဇင်မဲအောင်နဲ့အသက်25နှစ်အရွယ်ဇော်ပိုင်ဖြိုးတို့ဖြစ်ကြပြီးအားလုံးကတိုက်ကြီးမြို့နယ်တရချောင်းကျေးရွာမှာနေထိုင်နေကြတဲ့နေစားပယံလုပ်သားလူငယ်တွေဖြစ်တယ်လို့သိရပါတယ်။မိသားစုဝင်တွေရဲ့ပြောကြားချက်အရဖမ်းဆီးခံခဲ့ရတဲ့ဇွန်လ14ရက်နေ့ညပိုင်းမှာအမည်မသိဖုန်းနံပါတ်တစ်ခုကနေဆက်သွယ်လာပြီးလူတအူးကိုပြန်ရွေးယူကြည့်ရင်ငွေကျပ်320ချက်ချင်းလွှဲပေးဖို့တောင်းဆိုခဲ့တယ်လို့ဆိုပါတယ်။မိသားစုဘက်ကလူချင်းတွေ့ပြီးမှငွေပေးမယ်လို့ပြောဆိုခဲ့ပြီးတဲ့နောက်ဖုန်းလိုင်းပြတ်တောက်သွားခဲ့ကပြန်လည်ဆက်သွယ်လို့မရတော့ဘူးလို့သိရပါတယ်။လက်ရှိအချိန်မှာတော့အဲ့ဒီဖြစ်စဉ်ကအဓမ္မဖမ်းဆီးခေါ်ဆောင်ခံရတာလားပြန်ပေးဆွဲခံရတာလားဆိုတာကိုအတည်ပြုနိုင်ခြင်းမရှိသေးဘူးလို့မိသားစုဝင်တွေကပြောပါတယ်။အဲ့ဒီလူငယ်3ဦးဖမ်းဆီးခံခဲ့ရပြီးပျောက်ဆုံးနေတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးမိသားစုဝင်တွေကဇွန်လ16ရက်နေ့မှာရန်ကုန်တိုင်းတိုက်ကြီးမြို့နယ်ရဲစခန်းနဲ့ထောက်ကျန်နယ်မြေရဲစခန်းတို့မှာလူပျောက်တိုင်ကြားချက်ဖွင့်လှစ်ထားပြီးဖြစ်စဉ်နဲ့ပတ်သက်တဲ့သတင်းအချက်အလက်တွေရရှိနိုင်မှုဆက်လက်စုံစမ်းဆောင်ရွက်နေတယ်လို့သတင်းရရှိပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းစိတ်ဖြူမြို့နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်ရင်တန်းကိုတော်လိုင်းပူပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တဲ့အတွက်ဗိုလ်ကြီးတဦးအပါအဝင်တပ်ဖွဲ့ဝင်10ဦးသေဆုံးခဲ့ပြီးလက်နက်ခဲယမ်းအများအပြားသိမ်းဆည်းရမိခဲ့တယ်လို့တော်လိုင်းအဖွဲ့တွေရဲ့ထုတ်ပြန်ချက်အရသတင်းရရှိပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ကတပ်ဖွဲ့ဝင်15ဦးလိုက်ပါလာတဲ့6ဘိန်းကားတစ်စီးနဲ့ဗိုလ်ကြီးတဦးစီးနှင်းလာတဲ့အိမ်စီးကားတစ်စီးကိုဇွန်လ16ရက်နေ့ညပိုင်းမှာစိတ်ဖြူမြို့အဝင်နဘဲပင်ဖုတ်တက်ရွာအနီးရောက်ရှိချိန်တော်လိုင်းပူပေါင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။ဒေသတွင်းတော်လိုင်းတပ်ဖွဲ့ဝင်တဦးရဲ့ပြောကြားချက်အရမကွေးတိုင်းအတွင်းစစ်မျက်နှာအသစ်တွေပုံမကျေပြန့်လာနေပြီးအကြမ်းဖက်စစ်တပ်ကကြေးရွာတွေကိုမိရှို့ဖျက်ဆီးမှုတွေဇက်တိုက်လှုပ်ဆောင်နေသလိုတော်လိုင်းတပ်ဖွဲ့တွေဘက်ကလည်းစစ်ကြောင်းတွေကိုဆက်လက်တိုက်ခိုက်နေတယ်လို့ဆိုပါတယ်။အဲဒီတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီတပ်ကဗိုလ်ကြီးတဦးအပါအဝင်10ဦးကိုမျက်မြင်တွေ့ရှိရသလောက်သေဆုံးခဲ့ပြီး MA1 တနက်5လက် MA2 တနက်1လက် MA3 တနက်1လက် MA5 ပစ္စတို1လက် G8 18ခု 5.56G 240တောင်းလက်ပစ်ပုံနှလုံးဖုန်းတစ်လုံးငွေသား9,4,500ကျပ်နဲ့မှတ်ပုံတင်6ခုတို့ကိုသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဒါအပြင်စီးနင်းလာတဲ့မော်တော်ယာဉ်2စီးစလုံးလည်းပျက်စီးသွားခဲ့တယ်လို့သိရပါတယ်။တိုက်ခိုက်မှုအပြီးမှာစိတ်ဖြူမြို့နယ်10မိုင်စစ်စေးဂိတ်ဘက်ကနေအကြမ်းဖက်စစ်ကောင်စီတပ်ရဲ့စစ်ကူရင်5စီးရောက်ရှိလာခဲ့ပေမဲ့တော်လိုင်းရဲဘော်တွေကအထိခိုက်မရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီစစ်စင်ရေးကိုစိတ်ဖြူမြောက်ပိုင်း NSB ပြည်သူ့ကာကွယ်ရေးအဖွဲ့ပခုတ်ကူခရိုင်အမှတ်4တရင်တက်ခွဲ3အမှတ်6တရင် MGY အမှတ်9တရင်နဲ့အမှတ်7တရင်တို့ပူးပေါင်းဆောင်ရွက်ခဲ့ကြတာဖြစ်တယ်လို့သိရပါတယ်။အလားတူဇွန်လ15ရက်နေ့ကလည်းမကွေးတိုင်းတောင်တွင်းကြီးမြို့နယ်အတွင်းအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့အိမ်စီကားတစ်စီးကိုတော်လိုင်းတပ်ဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့တဲ့အတွက်ဗိုလ်ကြီးတဦးအပါအဝင်သေဆုံးသူ2ဦးရဲ့ရုပ်အလောင်းတွေနဲ့တ
တနက်3လက်ကိုသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်း PDF ရဲ့ကိုကဲရေးမှုဖြစ်တဲ့စစ်ငိမ့်နိုင်အပါအဝင်ရဲဘော်3ဦးကိုအမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်ခံတရင်တပ်ဖွဲ့တွေကခေါ်ဆောင်သွားခဲ့ပြီးတဲ့နောက်လက်ရှိအချိန်ထိအဆက်အသွယ်ပြတ်တောက်နေတယ်လို့အဲ့ဒီအဖွဲ့နဲ့နှိစက်သူတွေထံကစုံစမ်းသိရှိရပါတယ်။သတင်းရင်းမြစ်တွေရဲ့ပြောကြားချက်အရစစ်ငိမ့်နိုင်တဲ့ရဲဘော်3ဦးတို့ကမြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကဖိတ်ကြားထားတဲ့ဆွေးနွေးပွဲတစ်ခုကိုတက်ရောက်ပြီးအပြန်ခီးမှာဇွန်လ15ရက်နေ့ကကတာခရိုင်ကိုကဲရေးမှုဒူးချွန်စော်ဆိုင်ကတားဆီးခဲ့ပြီးအမတ်တစ်စစ်ဒေသမှုကတွစ်ဆုံလိုတယ်လို့ပြောဆိုကာခေါ်ဆောင်သွားခဲ့တာဖြစ်တယ်လို့ဆိုပါတယ်။နီးစပ်သူတဦးရဲ့ပြောကြားချက်အရဇွန်လ16ရက်နေ့မနက်ပိုင်းအထိတော့အဆက်အသွယ်ရရှိနေသေးပြီးဗန်းမောက်နယ်ဘက်မှာရှိနေတယ်ဆိုတဲ့သတင်းအချက်အလက်တွေရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်ပင်လယ်ဘူးမြို့နယ်ဘက်ကတိုင်းရုံးတစ်ခုစီခေါ်ဆောင်သွားတာဖြစ်နိုင်တယ်လို့လည်းယူဆနေကြပါတယ်။ဒါပေမဲ့စစ်ငိမ့်နိုင်တို့အဖွဲ့ကိုခေါ်ဆောင်သွားခဲ့ပြီးတဲ့နောက်ဇွန်လ18ရက်နေ့အထိအဆက်အသွယ်တစုံတရာမရရှိတော့ပဲပျောက်ဆုံးနေစေဖြစ်တယ်လို့နှိစက်သူတွေကပြောပါတယ်။လက်ရှိမှာတော့အဲ့ဒီရဲဘော်3ဦးရဲ့အခြေအနေနဲ့တီနေယာကိုအတည်ပြုနိုင်မှုစုံစမ်းမှုတွေဆက်လက်လှုပ်ဆောင်နေတယ်လို့သိရပါတယ်။စကိုင်းတိုင်းအတွင်းမှာ NUG ရဲ့ကိုကဲမှုအောက်မှာမရှိတဲ့တော်လိုင်းအဖွဲ့ခေါင်းဆောင်တွေကိုဖမ်းဆီးထိန်းသိမ်းတဲ့ဖြစ်စဉ်တွေမကြာခဏဖြစ်ပွားနေတယ်လို့ဒေတာတွင်းသတင်းရင်းမြစ်တွေကပြောကြားထားပြီးတော်လိုင်းအဖွဲ့အချင်းချင်းကြားဖမ်းဆီးထိန်းသိမ်းမှုတွေဖြစ်ပွားနေတဲ့အခြေအနေတွေလည်းရှိနေတယ်လို့သတင်းရရှိပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာမဟာဗျူဟာနဲ့မူဝါဒလေ့လာရေး Institute ISP မြန်မာရဲ့အမှုဆောင်ဒါရိုက်တာဦးမင်းစင်ကိုတရုတ်အာဏာပိုင်တွေကဖမ်းဆီးထားတာနဲ့ပတ်သက်ပြီးအလွန်စိုးရိမ်ပူပန်မိကြောင်းနဲ့ချွင်းချက်မရှိအမြန်ဆုံးပြန်လည်လွှတ်ပေးဖို့တောင်းဆိုကြောင်း ISP မြန်မာကထုတ်ပြန်လိုက်တယ်လို့သတင်းရရှိပါတယ်။အဲ့ဒီထုတ်ပြန်ချက်အရဦးမင်းစင်ကတရုတ်နိုင်ငံကူမင်းမြို့မှာကျင်းပမဲ့ပညာရေးဆိုင်ရာဆွေးနွေးပွဲတစ်ခုကိုတက်ရောက်ဖို့တွားရောက်စဉ်ဇွန်လ3ရက်နေ့မှာဖမ်းဆီးခံခဲ့ရတာဖြစ်တယ်လို့သိရပါတယ်။အဲ့ဒီနောက်တရုတ်အစိုးရဘက်ကဦးမင်းစင်ကိုတရုတ်နိုင်ငံရဲ့အမျိုးသားလုံခြုံရေးကိုထိခိုက်စေတယ်လို့ဆွဆွဲကာတချို့မှုနဲ့ဖမ်းဆီးထားတာဖြစ်တယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အဲ့ဒီလိုဆွဆွဲချက်တွေနဲ့ပတ်သက်ပြီး ISP မြန်မာကအထောက်အထားမရှိဘဲဆွဆွဲထားတဲ့အခြေအမြစ်မရှိတဲ့ဆွဆွဲချက်တွေဖြစ်တယ်လို့ဆိုပြီးအပြင်းထန်ကန့်ကွက်ကြောင်းနဲ့လုံးဝလက်မခံနိုင်ကြောင်းထုတ်ပြန်ထားပါတယ်။ဒါအပြင်အဖွဲ့အစည်းအနေနဲ့လွတ်လပ်တဲ့သုတေသနအဖွဲ့တစ်ခုအဖြစ်ဆက်လက်ရည်တည်သွားမှာဖြစ်ပြီးအများပြည်သူအကျိုးစီးပွားအတွက်သုတေသနအခြေပြုသုံးသပ်ချက်တွေစမ်းစစ်ချက်တွေနဲ့ data အချက်လက်အခြေပြုလေ့လာတွေ့ရှိချက်တွေကိုဆက်လက်ထုတ်ပြန်သွားမယ်လို့ဆိုပါတယ်။ ISP မြန်မာကလွတ်လပ်စွာသုတေသနပြုခွင့်လေ့လာခွင့်နဲ့အမြင်ဖလှယ်ခွင့်တွေကသုတေသနအဖွဲ့အစည်းတွေနဲ့ပညာရေးဆိုင်ရာအဖွဲ့အစည်းတွေအတွက်အလွန်အရေးကြီးတယ်လို့ထောက်ပြထားပြီးချင်းချောက်ဖိအားပေးမှုတွေမရှိဘဲလုပ်ငန်းဆောင်ရွက်နိုင်ရေးကိုအလေးထားတယ်လို့ပြောကြားထားကြောင်းသိရပါတယ်။ ISP မြန်မာကလွတ်လပ်ပြီးပါတီဆွဲကင်းတဲ့အစိုးရမဟုတ်တဲ့သုတေသနအဖွဲ့အစည်းတစ်ခုဖြစ်ပြီးမြန်မာနိုင်ငံရဲ့နိုင်ငံရေးလူမှုရေးနဲ့စီးပွားရေးအပြောင်းအလဲတွေကိုအဓိကထားလေ့လာသုံးသပ်နေတဲ့တင်းတက်အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီအဖွဲ့ကမူဝါဒဆိုင်ရာသုတေသနတွေ data အခြေပြုစမ်းစစ်ချက်တွေထုတ်ပြန်ခြင်းလူမှုဆက်ဆံရေးနဲ့ခေါင်းဆောင်အဆင့်ဆွေးနွေးပွဲတွေပြုလုပ်ခြင်းအပြင်အနာဂတ်မျိုးဆက်တွေအတွက်စွမ်းရည်မြင့်သင်တန်းတွေဖွင့်လှစ်ပို့ချလျက်ရှိတယ်လို့သတင်းရရှိပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့တနင်္သာရီတိုင်းမြင်းမြို့ရေပုံးရက်ကွက်အတွင်းမှာចောင်းသား3ဦးဆင်းလာတဲ့ဆိုင်ကယ်တစ်စီးကိုအိမ်စီးကားတစ်စီးကဝင်ရောက်တိုက်မိခဲ့ပြီးတဲ့နောက်ကားမောင်းသူဘက်ကငွေကြေးနဲ့ဩဇာအာဏာအသုံးပြုကာဖြစ်စဉ်အမှန်ကိုဖုံးကွယ်ဖို့ကြိုးပမ်းနေသလိုထိခိုက်ဒဏ်ရာရရှိခဲ့တဲ့ចောင်းသားတွေကိုပါတရားပြန်လည်ဆွဲဆိုဖို့လှုံ့ဆော်နေတယ်လို့ကာယကံရှင်မိသားစုဝင်တွေထံကသတင်းရရှိပါတယ်။မိသားစုဝင်တွေရဲ့ပြောကြားချက်အရဇွန်လ9ရက်နေ့ည9:00 နာရီဝန်းကျင်မှာမြိတ်မြို့ရေပုံးရက်ကွက်ပင်လုံအိမ်ယာအရှိအနီးမှာအာထကတစ်မြိတ်ကျောင်းကចောင်းသား3ဦးစီးနှင်းလာတဲ့ဆိုင်ကယ်ကိုအိမ်စီးကားတစ်စီးကဝင်ရောက်တိုက်မိခဲ့တာပဲဖြစ်ပါတယ်။အဲ့ဒီရင်တိုက်မှုကြောင့်ចောင်းသားတွေထိခိုက်ဒဏ်ရာရရှိခဲ့ကြပြီးကားမောင်းသူဘက်ကတော့ဒဏ်ရာရသူတွေကိုကူညီဆောင်ရွက်ပေးခြင်းမရှိဘဲနေရာကနေထွက်ခွာသွားခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့လက်ရှိအချိန်မှာတော့ကားမောင်းသူဘက်ကဆိုင်ကယ်ကသာကားကိုဝင်တိုက်ခဲ့တာဖြစ်တယ်လို့ပြောဆိုဖြန့်ဝေနေပြီးဖြ
ဖြစ်စဉ်အမှန်ကိုပြောင်းလဲဖော်ပြဖို့ကြိုးစားနေတယ်လို့မိသားစုဝင်တွေကပြောပါတယ်။ဒါအပြင်ထိခိုက်ဒဏ်ရာရရှိခဲ့တဲ့ចောင်းသားတွေကိုတရားခံအဖြစ်သတ်မှတ်ခါပြန်လည်ဆွဲဆိုဖို့လှုံ့ဆော်နေတယ်လို့သိရပါတယ်။ထိခိုက်ဒဏ်ရာရရှိခဲ့တဲ့ចောင်းသားတဦးရဲ့ဆွေမျိုးတဦးကចောင်းသားတွေကရင်တိုက်မှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့သူတွေဖြစ်ပေမဲ့လက်ရှိမှာဆိုင်ကယ်သမားဘက်ကိုပဲတရားပြန်ဆွဲဖို့ကြိုးစားနေကြောင်းနဲ့ကားမောင်းသူဘက်ကငွေကြေးအသုံးပြုပြီးအမှန်တရားကိုဖုံးကွယ်ဖို့လှုံ့ဆော်နေတယ်လို့ပြောကြားထားပါတယ်။ဒါအပြင်မိသားစုဝင်တွေဘက်ကရဲစခန်းမှာအမှုဖွင့်တိုင်ကြားဖို့တွားရောက်ခဲ့ပေမဲ့အမှုဖွင့်လှစ်ပေးခြင်းမရှိခဲ့ဘူးလို့လည်းဆိုပါတယ်။လက်ရှိမှာတော့အမှုမှန်ပေါ်ပေါက်လာရေးအတွက်အခင်းဖြစ်ပွားရာနေရာအနီးက CCTV မှတ်တမ်းတွေကိုသက်ဆိုင်ရာတာဝန်ရှိသူတွေနဲ့ပြည်သူတွေကစစ်ဆေးကြည့်ရှုပေးဖို့မိသားစုဝင်တွေကတောင်းဆိုထားကြပြီးဖြစ်စဉ်နဲ့ပတ်သက်တဲ့အချက်အလက်တွေကိုဆက်လက်စုံစမ်းနေတယ်လို့သတင်းရရှိပါတယ်ခင်ဗျာနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့သခိုင်းတိုင်းကလေးမြို့အတွင်းမှာရှိတဲ့အကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့နေရာတွေနဲ့မြို့ဝင်အထွက်စစ်ဆေးရေးဂိတ်တွေကိုကလေး UG တပ်ဖွဲ့ကဇက်တိုက်တိုက်ခိုက်ခဲ့တဲ့အတွက်ဒုရာခံဘူ2ဦးအပါအဝင်အကြမ်းဖက်စစ်တပ်ဘက်က9ဦးသေဆုံးခဲ့ပြီး3ဦးကိုအရှင်ဖမ်းဆီးနိုင်ခဲ့တယ်လို့တပ်ဖွဲ့ရဲ့သတင်းနဲ့ဆက်သွယ်ရေးတာဝန်ခံထံကသတင်းရရှိပါတယ်။သတင်းတွေအရကလေး UG တပ်ဖွဲ့ကမေလ12ရက်နေ့ကစပြီးကလေးမြို့အတွင်းမှာရှိတဲ့အကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့နေရာတွေနဲ့မြို့ဝင်အထွက်စစ်ဆေးရေးဂိတ်တွေကိုမိုင်းခွဲတိုက်ခိုက်တာပျောက်ကြားဝင်ရောက်တိုက်ခိုက်တာတွေဇက်တိုက်လှုပ်ဆောင်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီစစ်စင်ရေးတွေကိုအကြမ်းဖက်စစ်တပ်ကကလေးမြို့မြောက်ပိုင်းဒေသဘက်ကိုစစ်ကြောင်းထိုးနေချိန်မှာအဓိကဖော်ဆောင်ခဲ့တာလို့ဆိုပါတယ်။အဲ့ဒီတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်တပ်ဘက်ကဒုရာခံဘူ2ဦးတက်ကြက်2ဦးအပါအဝင်စုစုပေါင်း9ဦးသေဆုံးခဲ့ပြီး3ဦးကိုအရှင်ဖမ်းဆီးနိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဒါအပြင်ထိခိုက်ဒဏ်ရာရသူတွေလည်းရှိခဲ့ပြီးကြီးစံတချို့လက်ပစ်ဗုံးတွေအပါအဝင်ခဲယမ်းပစ္စည်းတချို့ကိုတင်စီရမိခဲ့တယ်လို့သိရပါတယ်။ကလေး UG တပ်ဖွဲ့ရဲ့သတင်းနဲ့ဆက်သွယ်ရေးတာဝန်ခံကမြို့အတွင်းစစ်စင်ရေးတွေကိုမေလ12ရက်နေ့ကစတင်ခဲ့တာဖြစ်ပြီးအဓိကပြစ်မှတ်တွေကမြို့တွင်းနဲ့မြို့ထွက်စစ်ဆေးရေးဂိတ်တွေဖြစ်တယ်လို့ပြောပါတယ်။မိုင်းဆွဲတိုက်ခိုက်မှုတွေပျောက်ကြားဝင်ရောက်ပစ်ခတ်တိုက်ခိုက်မှုတွေကိုပေါင်းဆက်လှုပ်ဆောင်ခဲ့ပြီးအကြမ်းဖက်စစ်တပ်ရဲ့လှုပ်ရှားမှုတွေကိုအနှောက်အယှက်ပေးနိုင်ခဲ့တယ်လို့ဆိုပါတယ်။ကလေး UG တပ်ဖွဲ့အနေနဲ့ရှေ့ဆက်ပြီးမြို့တွင်းစစ်စင်ရေးတွေကိုဆက်လက်ဖော်ဆောင်သွားမယ်လို့ထုတ်ပြန်ထားပြီးပြည်သူတွေအနေနဲ့အကြမ်းဖက်စစ်တပ်ရဲ့စစ်ရင်တန်းတွေစစ်စေးရေးဂိတ်တွေအနီးတောလာတဲ့အခါအထူးသတိထားကြဖို့မြစ်တာရက်ခံထားပါတယ်။သတိပေးချက်တွေကိုလိုက်နာခြင်းမရှိဘဲဖြစ်ပွားလာနိုင်တဲ့အနေအရာတွေကိုတော့တာဝန်ယူနိုင်မှာမဟုတ်ဘူးလို့ကလေး UG တပ်ဖွဲ့ကသတိပေးပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဒီကနေ့အတွက် Voice of Federal ကရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ရက်တွေမှာလည်းအခုလိုစိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ဆက်လက်စောင့်မျှော်ကြည့်ရှုနိုင်ကြပါရစေခင်ဗျာကျွန်တော်စန်းလိုင်ထွန်းပါ